My Mystery ကိုအပင်းနှဆိုင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးသွားမှာတော့စာရေးသူနဲ့လူဦးရည်တာထားတဲ့ကိုကျော်ဆောင်နဲ့မကြည်ကန်တို့ရဲ့ပြဆိုပံဝေချွေးဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ My Story Channel ကနေအခုလိုဖြစ်ရတဲ့ဇာတ်ແစဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တတိုင်းမှာသိရှိရဖို့အတွက်လည်းနေနာကအနုတီခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်ဗျာ ကျွန်တော်တို့ငယ်စဉ်တုန်းကတောရဲကိုငှက်ပြွထွက်ရတာအလွန်ပျော်ပါရတယ်။ကျွန်တော်တို့ကလောက်လေးကောင်နဲ့အကိုဝံခွဲကလေးတနက်တွေနဲ့ပါတချို့ငှက်တွေကိုတော့အသေးရပြီးတချို့တွေကိုတော့အရှင်ရခဲ့ပါလေ။အရှင်ရတဲ့ငှက်တွေကိုတော့ကျိုးရှိနဲ့ခြေထောက်မှရှိလိုက်ပြီးတော့၄င်းထဲမှာမြှောက်ပြီးကစားတတ်ပါလေ။ငှက်လေးတွေကလွတ်ပြွကျပြွအမှန်နဲ့တောင်မှန်ခက်ပြီးတော့ပြန်ညပါလေ။ကျိုးရှိဆုံးတော့တုံဝင်နေမြေကြီးဘောက်ကိုပြန်ကြလာပါလေ။ဒါကိုကြည့်ပြီးတော့ကျွန်တော်တို့ကအ යන් ကိုပျော်ခဲ့တာပါ။ပြီးတော့ တုံင့ကုန်ကလည်းအကြလှပြိုင်ကြပါလေ။နှက်ကလေးတွေအကြည်ကန်းအရှင်လေးတွေကတော့ကြောက်လန့်စွာအော်ဟစ်ကြရုံးကြင်ကြပါ။ငှက်အိုတန်ကြီးအိုတန်ကြတော့သူ့ရဲ့ဆွေမျိုးသားချင်းဖြစ်ဟန်တူတဲ့ငှက်တွေကအတန်ကြာရာကိုပြေးလာပြန်ဝဲအော်ဟစ်ကြပါလေ။ဒါတွေကိုကျွန်တော်တို့ကလောက်လေးခွားတွေနဲ့ပြင်းင်းနဲ့ပျော်နေကြပါလေ။ဟေ့ကောင်တွေဝေးလိုက်မင်းတော့မလှောက်ကောင်းမှုကလူလေးတို့ရဲ့တရဝါးတွေကိုမှဉ္ဉ္မံမှနှိမ့်ဆက်ပါနဲ့ခွဲ့။လူလေးတို့ဒီနေ့ဝေးလိုက်မှာဆိုလို့ပြောရတာ ဝှလိုက်တယ်ဆိုတာဗာလဲဦးလေးအောင်ရဝှလိုက်တယ်ဆိုတာတူတော်အโจပြန်ပြီးခန်းစားရတာကိုပြောတာ ꀡ တ దవ ာကိုဖြစ်စီလူကိုဖြစ်စီញင်စဲတက်ဖြတ်တယ်ဆိုရင်ဒီလိုပဲပြစ်စုံပန်လူဘွားมาပဲဖြစ်ဖြစ်ဒါမှမဟုတ်နောင်ဘွားมาပဲဖြစ်ဖြစ်ကိုလေအဲ့ဒီလိုပြန်ပြီးခန်းရတယ် ꀡ နောင်ဘွားมาခန်းရမှာလားအခမ်းသိရင်တော့ ꀡ ပြစ်စုံပန်လူဘွားมาလဲတူတဲ့အโจပြေးပြီးတော့ဝှက်ခံရတာလည်းရှိတယ် ꀡ မြေုံမောင်မှုပြားအေးအေး မယုံလဲနေကြပါတော့ကွာဒီနေ့မင်းတို့ဂျုံရမှာပါဒီနေ့တော့ကျွန်တော်တို့တကယ်ကိုဂျုံရပါတယ်ဒီဖြစ်ဖြစ်ကိုတော့ငွေစင်တုံးကဖိုလီအောင်ပြောသလိုပဲပြစ်စုံပံဝဲကျွေးလို့ခေါ်ရမလားမသိပါဘူးကြောက်စရာတကယ်ကိုကောင်းလာပြီးတော့ဂျုံလဲဂျုံရတတ်ပါတယ်ကျွန်တော်တို့တွေအရွေရောက်တော့အိမ်တော်ရဲ့သားကြာပြီးတော့မြို့လေးတစ်မြို့ကိုပြောင်းရွှေ့သွားပါတယ်ရေကြီးရာမြက်နှုရာစီပွားရေးလုံးလုံးကောင်းမယ့်နေရာတစ်ခုပါကျွန်တော်တို့ကပဲရောင်းဝယ်လုပ်ပါတယ်ပဲကလည်းရင်းနိုင်ရင်ရင်းနိုင်တယ်လို့အကျိုးများရှိပါတယ် မိတ်ကောင်းဆွေကောင်းတွေကတည်စားရှိလို့လာမသိပါဘူးလုပ်ငန်းကလည်းအောင်မြင်လာပါတယ်ကျွန်တော်တို့အိမ်ထဲမျက်ဆောင်တို့အိမ်မာတော့ဝတ်တယုံရှိပါတယ်ဝတ်တယောပိုင်ရှင်ကကုချောက်ဆောင်းကြီးဖြစ်ပြီးတော့သူမိမရဲ့နာမည်ကမကြီကန်းနေဂျော်ဒီနေတွေကလို့ဝတ်ရှင်နေကိုတပည့်လူယုံတွေနဲ့ဝယ်လာပြီးတော့ဒီနေရောင်းရမယ့်ဝတ်တွေကိုမိုးမလင်းခင်ပေါ်ရပါတယ်ဝတ်ပေါ်ပြီးဆိုရင်တော့ဝင်းကျင်တစ်ခုလုံးကအေးမချမ်းတာကြပါဘူးတချို့တွေကနားရင်နေတာကြောင့်သိပြီးမတုံ့လှုပ်ပါဘူး ကျွန်တော်တို့မိသားစုကဝတ်တန်ရုံကဝတ်ပေါ်တန်ကြာပြီးဆိုရင်တော့အိယာကနေအမြဲလန့်နိုးတတ်ပါလေသူကတော့မနက်၃နာရီလောက်မှဝတ်ပေါ်လေးရှိပါတယ်ဝတ်ဒီကိုတော့ချီတီလက်တွေကိုကျုံးတဲ့တုံတန်းစီပြီးပိုင်းရှင်ကိုချောင်းဆောင်ကိုယ်တိုင်းဝဲရဲ့နှလုံးရှိရာကိုဝတ်ထိုးထားမြများကြီးနဲ့တစ်ချက်စီထိုးတတ်လေးရှိပါတယ်ဝတ်ဒီကချုံပြားနဲ့ဓာဝွင့်သွားတာနဲ့ငံတန်ပေါင်းအောင်ဩကြပြီးတော့မကြခင်မှာပဲတည်ဆုံသွားပါတယ်မတည်မရှင်ဝတ်ဒီကတော့အတန်ကုန်အော်ဟစ်နေကြတော့မှ ဒီခါမှာကိုချောက်ဆောင်ကနောက်ကျိုးကနေဒါနယ်ထက်ပြီးတော့ထိုးလိုက်ပြန်ပါ යි ပြီးတော့တည်နေကြတဲ့ဝတ်ဒီရဲ့ကိုပေါ်ကိုတော့အလုံသမားတွေကယူနှွေးပူပူလောင်းချပြီးတော့အမွှေးချစ်ကြပါ යි အမွှေးပြောင်းပြီးဆိုတော့လေးဖက်ကြပေါ်ဦးချင်းနေဖဲကလီအသေးတွေထိုးပြီးတော့ခုတ်ထစ်တွဲလိုက်ပြီးဖောက်တယ်လာယူကြတဲ့ဈေးတွေကိုပေးရပါတယ်တချို့ကတော့ကိုတိုင်းမဲခုန်နေပြီးရောင်းပါတယ်စီပွားကလည်းဖြစ်လုံပြီးတော့တိုင်နေငွေနဲ့ရွှေနဲ့ဖြစ်ပြီး ကျွန်တော်တို့ရဲ့အိမ်မှာတော့လူချမ်းသာအစည်းအဝေးပါအယက်ကလည်းညရောညရောက်တတ်ပါတယ်အယက်မူပြီးဆိုရင်တော့ဓာတရရရနဲ့အော်ဟစ်ဆူပူဂျိမ်းပေါင်းတတ်ပါတယ်ပြဿနာဖြစ်လာပြီးဆိုတော့ခြေဆောင်းနှုတ်ကလက်ဦးအောင်ပဲအရင်ဆုံးရိုက်ပြတ်တတ်ပါတယ်ဓာနဲ့ခုတ်ဓာနဲ့ထိုးတတ်ပါတယ်သူ့ရဲ့မျက်စိရှေ့မှာကြမ်းလန့်ဟုတ်မြင်ပြီးဆိုရင်တော့ဆိုင်ငယ်သမားဆက်ပင်းသမားဆိုက်ကားသမားမှန်တဲ့မျိုးကိုမှောက်တော့အောင်တွေးချင်းချင်းရဲအောင်လုံးပြတ်တတ်ပါတယ်ပြီးရင်တော့ငွေနဲ့လိုက်လျှော်လိုက်တောင်းမှန်တတ်ပါတယ် ဒါကြောင့်ဝတ်သက်ပိုင်းရှင်ဝတ်သက်သမား600တိုးအုပ်စုဆိုရင်တော့အလုံးကရင်ဆိုင်ပြီးတော့ရံမှဖြစ်ပါဘူးဝေးဝေးကပဲရှောင်ကြပါလေဒီတော့သူ့ကိုကြောက်ရခေါမလားဆိုပြီးတော့ဒီဘက်ဝင်းကျင်မှာလုံမိုက်ဘူးကြာအတန်ကျဲလေးရှိပါလေသူမိမမကြိကန်းနဲ့လဲဘယ်မိမခါမှအရှင်ပြီးတော့မဖြစ်ရဲပါဘူးမကြိကန်းကလည်းရံဖြစ်ပြီးဆိုတာနဲ့ဝတ်သားခိုးတဲ့ဒါနဲ့အရင်တွေ့လေးရှိပါလေပြီးတော့အစားတော့စားတဲ့နေရာမှာလေလုံကိုပတ်ဆက်ပါလေဟေးဟိုကောင်လေး သောကိုဝက်ရှာဖြတ်ပြီးစမ်းမှာကလီစာလေးနည်းနည်းလေးဖြတ်ပြီးအောင်ဝက်မတိမရှင်ရဲ့အမေးကိုဖြတ်လိုက်ပြီးတော့ရင်သွေးဆူဆူမှာနှိမ့်လိုက်ပြီးတော့အမေးကိုလက်နဲ့တက်ချလိုက်ပြီးအချင်းရင်နဲ့တုတ်စားတတ်ပါရဲ့ပြီးတော့ရင်ခွဲလို့တောင်မပြီးသေးတဲ့ဝက်ရဲ့ဥကလီစာတွေကိုလည်းနှုတ်ပြီးအရင်ပေးရတတ်ပါပဲပြီးတော့ဝက်ရှာလေးကိုလည်းအရင်ဖြတ်ပြီးပေးရပါတယ်ဒီခါမှသူကကလီစာတွေနဲ့ဥကိုချက်ချင်းပဲရင်သွေးဖြိုးပြီးတော့မချက်တစ်ချက်ကိုအချင်းရင်နဲ့တုတ်စားတတ်ပါရဲ့ကုချောက်စား တော့ရဲ့နည်းနည်းလောက်တိုက်ပါအောင်တော့တခါတလေဆိုရင်တော့သူ့ရောက်ကြအတောက်တဲ့တရားကိုဝင်သွားပြီးနှစ်ခွက်သုံးခွက်ဝင်ပြီးတောက်တက်ပါတယ်အရလေးဝင်သွားပြီးဆိုတော့လင်းရုံမရရောတွေ့သွားပြီးဆိုတော့အတန်မျိုးစုံနဲ့စုဘတောင်းချမ်းချက်ပါတယ်ဒီလုံနဲ့ကျွန်တော်တို့ပဝင်ခြင်းကဝက်ပေါ်ခြင်းမနဲ့စိုးစောကစာပြီးညနေမိုးချိုအိတ်တဲ့အချိန် ठी အေဂျင့်နဲ့လူပဝင်ခြင်းအလှမပေါ်တော့ပဲငရေကန်ဒါမှမဟုတ်လူငယ်ကောင်ရဲ့တော့လူငယ်တုန်းနဲ့အလုံကိုတူနေပါတယ် တချို့တွေကပြောင်းပြီပြေးကြပါတယ်ကျွန်တော်တို့လည်းဒီငရေခန်းကနေအမြန်လွမြောက်ဖိ न न ု့အတွက်စီစဉ်ရပါတယ်ဝတ်သက်ရုံបိုင်းရှင်ဖြစ်တဲ့ကုချောက်ဆောင်းကြီးတို့ကစီပွားဖြစ်ခြင်းလို့ထင်ပါတယ်ဝဲ့ရဝဲ့လူအာရောရောင်းလို့အာရောမနိုင်မနေဖြစ်လာပါတယ်ဒါနဲ့ဝတ်အမြန်ပေါ်နီးနဲ့ဝဲ့လေးခြင်းတုံးနီးဝဲ့လေးခြင်းတုံးရဲ့ဤစနိသစ်တွေကိုရက်ဆက်ចញ្ជោဆွားပဲစီစဉ်ခဲ့ပါတယ်ခါတိုင်းကမနဲ့စောစောဝတ်တွေကိုဒါနဲ့ထိုသက်ရင်းနှွေးဖြောအမွှေးနှုတ်ပြီးတော့အလေးခြင်းစီဖို့ဆိုပြီးတော့ရေချိုးပိုင်းနဲ့ရေချိုးတတ်ပါတယ် ပြီးတော့ပဲဆက်ပြေးပြီးတော့ရေလောင်းသွင်းပြီးစိတ်နှက်ပါလေဒီနေ့ကအချင်းကြပါလေအခုနီတေကတော့အချိုးမျက်လည်းရှိပြီးတော့ဆန်းတတ်မှုကလည်းအောင်မြင်တာကြောင့်သူ့ရဲ့နီတေကိုတော့တပည့်တွေနဲ့ရေးရဲဆက်ဆက်အကောင့်တွေဖြိုခဲ့ပါလေသူကတကယ်ကိုကောင်းတဲ့လေးထောင့်တန်အိုးကြီးကိုအော်ဒါမှာလိုက်ပါလေတန်အိုးကြီးရဲ့အောက်မှာတော့မီးချင်းကိုဖြိုလိုက်ပါလေပြီးတော့ရေဒီအပြည့်ထည့်လိုက်ပြီးတော့ဆူလာပြီဆိုရင်တော့ကျွန်တော်လေးဘက်ကိုတုတ်ချီထားတဲ့ဝက်အရှင်တွေကို ရင်သေးပပွတ်ဆူနေတဲ့အဲထဲကိုလူအားနဲ့မှပြီတော့ပြည့်ချပါတယ်ပြီးတော့အပေါ်ကနေအဖုံးဖုံးပြီးတော့အလေးနဲ့ဖိထားလိုက်ပါတယ်ဒီခါမှာဝက်ရှင်ကရင်ဝေးကန်ထဲမှာအတက်လူရုံးခံရင်နဲ့နောက်ဆုံးမှာရင်ဝေးပပူတွေကိုမြိုချရင်နဲ့နေရင်လောင်းရင်နဲ့ပဲတည်ဆုံသွားရပါတယ်ဝက်ကလည်းရီချိုးစရာမလိုတော့ပါဘူးရင်ဝေးတွေကပိုက်သေးကိုရှောင်းနေပြီးတော့တင်းကားနေပါတယ်တည်တော့ပြီးဆိုတော့မှရင်ဝေးကန်ထဲကနေဆဲပြီးတော့ရေအေးတွေစိမ်လိုက်ပြီးတော့အမွှေးချစ်ပါတယ် အရာကတကောင်မိတကောင်လောက်ရတာမှန်တော့လုပ်ငန်းကလည်းတွင်ကျယ်၊ရည်လေးချင်းကလည်းတိုးဝီတာဖြစ်တော့ခုချုပ်ဆောင်ကြီးကသူ့ရဲ့အလုပ်ကိုအလုံးမဲ့သဘောချနေပါလေ။ဒီခါမှာမစားရရင်မနေနိုင်တဲ့မကြီးကလည်းဝှရှာကိုလီမျက်လုံးကိုထုတ်၊ရင်နွေးမကြက်တက်မှာပြုတ်လိုက်ပြီးတော့အရင်နဲ့မည်ရင်ကနေလောကစည်းစိန်ကိုချိန်နဲ့စွာခန်းစားနေတတ်ပါလေ။အဲဒီလိုနဲ့ရပောင်းတန်ကြလာတဲ့ခါမှာတော့မကြီးကရဲ့မဲချိနေတဲ့ကိုလုံးပေါ်မှာချွေဆဲကျူးကြီးတွေကလင်္ကာကိုညှို့နေပါလေ။ လက်ကောက်တွေကလည်းများလွန်းတာကြောင့်베လက်ရော်냐လက်ရော်မမြင်ရအောင်ရွှေလက်တခုလုံးဖြစ်နေပါလေ။လက်ငါးချောင်းလုံးမှာကလည်းရွှေလက်စွပ်များလက်စွပ်နီလာလက်စွပ်တွေကတန်းစီနေတာကြောင့် weather 용ကတော်မိမားနဲ့မတူပဲဇက်ပိုင်ရှင်မယား၊ဇမင်းသားရဲ့မယားနဲ့တူနေပါလေ။ဒီနေ့မှာတော့အခုတို့ဝင်ခြင်းတော့ဂျော်ဒီကဝက်ဒီကိုကားနဲ့တဲချလာပါလေ။ပြီးတော့ဝက်လောက်အိမ်မှာစုပြုံထည့်လိုက်ပါလေ။မနက်မိုးလင်းတော့ဝက်ဒီကိုကျုံးနဲ့လေးဘက်လေးတန်တုတ်လိုက်ပြီးခြေနွေးကန်ထဲကိုပြေးချကြပါလေ။ ဟုတ်တယ်ရုံကအော်ဟစ်တဲ့တွေကမနဲ့ဆူဆူငရေပွက်တန်လိုဖြစ်နေပါလေဒီကောင်မီးတစ်ကောင်စဲနှစ်ကောင်ပြည့်နှစ်ကောင်စဲနဲ့ဒီလိုနဲ့စဲကောင်များဝက်ကပက်ချာအဆွဲဖွေးဖွေးဝက်ထီကြီးကိုတော့လူလေးယောက်မလိုက်ပြီးတော့ရှင်နွေးကန်ထဲကိုပြေးချလိုက်ပါလေဝက်ထီကြီးကလှုပ်လွန့်ပြီးရှင်နွေးကန်ထဲမှာအလူလွန့်အော်ဟစ်နေပါလေရှင်နွေးတွေကခုန်မီးဆင်လာတာကြောင့်အ мян စုံအဖုံးကိုပိတ်လိုက်ပြီးတော့အလေးနဲ့ဖိပြီးစောင့်ကြည့်နေပါလေဒါနဲ့တတ်မှတ်တဲ့ချိန်စိတော့အဖုံးကိုဖွင့်လိုက်တော့ ရှင်ရွေးကံထဲမှာဝက်ကြီးကမရှိတော့ပါဘူး။ဆ ਿਆ ဆောင်ဆ ਿਆ ဆောင်အေးဘာလဲငပွင့်ရဝက်ဝက်ဝက်မရှိတော့ဘူးဗျ။တေးချာရှာချစမ်းပါဟဲ့။မူမူယူယူနဲ့မမြင်ကြဘူးလားမသိဘူး။တကယ်လဲရှင်ရွေးကံထဲကဝက်ကဘယ်လိုပြေးရမှာရော။ခွေးမသားရအောက်မနစ်ပြီးတေးနေတာလားမှမတည်တာဟာကွာ။စိမိငုံကြည့်စမ်း။ဟာအာစိကလည်းဒုန်းနဲ့ထုံးမယ်လေခွေးမသားရဲ့ဒီကံထဲကဝက်ကဘယ်ကိုပြေးမှာရော။လို့လို့လို့ အဲ့ဒါနဲ့သူ့ရဲ့တပည့်တွေကဝက်တွေကိုဒုံးထဲထိုးပြီးတော့မှု่ยပြီးရှားကြည့်ပါလေ။ဟေ့အောင်တွေ့လာငါပွင့်မတွေ့ဘူးအာစီရခွေးမသားတွေကလည်းငါရှာလို့တွေ့ရင်တော့ကွာကြောခွဲဖို့တာပြင်းလား။ဒါနဲ့သူကထိုးဝါကိုလှမ်းယူလိုက်ပြီးတော့တန်နေဦးကြီးတဲကိုထိုးဆိုင်ပြီးမှု่ยလိုက်ပါလေ။အမလေးဗျာအာအာဟာဟာလုံးကြံလုံးကြံကွာဟဲ့ရောက်နေဝက်ကြီးကခုံထွက်လာပြီးကွာဝိုင်းပြီးလုံးကြံဆန်းအာအာဒီလိုအန်ဟောစရာကောင်းတဲ့အဖြစ်ကတော့တခါမှမကြုံဘူးပါဘူး။ ကူချောက်ဆောင်းကထိုးဝါနဲ့ငုံမီမှွေလိုက်တော့ပါပဲ။ရင်နွေးကန်လေးကဝတ်ညို့ခပဲသားကြီးကဟုံးငနဲ့ဆိုခုံထွက်လာပြီးတော့ရင်နွေးတွေကစင်နာတာကြောင့်ကူချောက်ဆောင်းလဲထိုးဝါကိုလှုပ်လိုက်ပြီးတော့နောက်ကိုခုံပြီးရှောင်းလိုက်ပါတယ်။ဟင်ဝတ်ကြီးခုံထွက်လာပြီတို့ကူချောက်ဆောင်းသတိထားနော်။အဲဒီမှာဝတ်ညို့ထီးကြီးကမြေပြင်ပေါ်ကိုမချိမဆန့်ပြစ်ချလာပြီးဟုံးငနဲ့ကုန်းထားလိုက်ပြီးတော့အင်ကြီးကြောပြောင်ကြီးနဲ့အာအာတင်ပြီးရាច់ကြည့်နေတဲ့ကူချောက်ဆောင်းကိုအတက်ကုံပြေးပြီးပြတ်လိုက်ပါတယ်။ဟဲဟဲ လုက oh, you know do. ြပါဦးနင်တ okay, like ို့ဆီပြုတ်ကြသွားပြီမြမြလုကြပါဟဲ့အမလီမြမြကေကြပါအာဟာဟာလုကြအောင်လုကြအောင်ဟာအမလီမြားအာအာအိုးအားလုရဟာလုကြကွာလုကြဟဲ့အောင်နေမြမြလုပါဟာဝမ်းညို့ထီကြီးရဲ့အဆွဲက၆ဆောင်းရဲ့ချက်တိုင်ကနေဝမ်းမိတ်ကိုဓာတ်နဲ့လန့်ခွဲလိုက်တလို့ခွဲပြီးကော်ပြီးတင်လိုက်ပါတယ်ကို၆ဆောင်းလည်းရင်ကောင်းမှာအပွင့်သွားပြီးတော့တွေ့ယူတွေ့တန်းမြောက်တဲ့သွားပြီးတော့ ချင်နွေးကန်ထဲကိုတချီတည်းပြုတ်ကြသွားပါတယ်။သူလည်းချင်နွေးကန်ထဲမှာအိုဟိရုံးခံရင်အသက်ထွက်သွားပါတယ်။သူချင်နွေးကန်ထဲကို밟ဝင်ပြုတ်ကျပြီးသွားတဲ့အချိန်မှာပဲွက်ကြီးကလည်းပြည်လဲကြောက်သွားပြီးတော့ချက်ချင်းပဲအသက်ထွက်သွားပါတယ်။ွက်ကြီးရဲ့ကိုဘာပါတော့ချင်နွေးငွေတွေကအငွေတထောင်ထောင်နေပါ။ချင်နွေးကန်ထဲမှာတော့ပဇက်တဲ့ဘိုင်းမှာယူနှေးဘူးတွေဝင်ပြီးတော့ချက်ချင်းပဲဝမ်းပိုက်ဖောင်းကားနေတဲ့ဝတ်သက်ရုံပိုင်းရှင်ဖြစ်တဲ့တတိယဥချောက်ဆောင်မှာ အမလီ66ဆောင်းရဲ့ဖြစ်မဖြစ်ရလီတော်ဟဲဝတ္တယုံပါရှင်တတိယဥ၆ဆောင်းကတေပုံဆံပြားလုံးလာကြောင်းအာသူဘကိုလိုက်ပါပို့ဆောင်တဲ့သူတွေကတကယ်ကိုမြားပြားခဲ့ပါလေဆံချေစွာတေးရတဲ့အကြောင်းကိုကြားရတော့အလုံးကအံ့ဩကြဆူသက်ကြနေတချို့တွေကတုန်လှုပ်ကြပြီးထိတ်လန့်ကြောက်ရွံ့လုံနေပါလေဝေဘဲပေါ့ကွာသူကဝက်ကိုရင်နှွေးဖျောရင်ခွဲခဲ့တော့ဝက်ကလည်းသူ့ရဲ့ရင်ကိုခွဲပြီးတော့ ရှင်ရွေးပြန်လာပြောတာနေပါပေါ့ကွာလောကဝွေကြွေဆက်ကြတာပဲလေကိုကျော်ဆောင်ရဲ့အာသူဝါရက်ကိုတော့ဝတ်သားလုံးကြီးမကြွေးခဲ့ပါဘူးငချောက်ထောင်ပဲကြွေးခဲ့ပါလေအဲ့ဒီနေအဲ့ဒီရဲ့ကစပြီးမကြုံစဖို့ထုဆန့်အောင်ပဲကောင်းတဲ့တီချင်းဆိုဝါလာတဲ့အဖြစ်ဖြစ်ကစပြီးတော့မကြည့်กันလေဝတ်တရုံလုပ်ငန်းကိုရဆိုင်ပြလိုက်ပါတယ်စူမီဒါလေးနဲ့ထိုင်းစားပြီးငွေတို့ပေးစားပါတယ်ကန်တီးယားကတကယ်ကိုစမ်းရဲလုံးပါတယ် ဒ so so ီနေ့မှာတော့မကြီးကံရဲ့ရှာပေါမှာအနာတစ်ခုပေါက်လာပါတယ်။ကိုက်ခဲနာကျင်လွန်းတော့စေခန်းကိုတွားပြီးတော့ပြရပါတယ်။ဒါနဲ့စေခန်းကဆီယောင်းကဆန်းတဲ့ဆစ်သေးပြီးဆေးရုံကိုလွှတ်ရပါတယ်။ဆေးရုံကိုရောက်လို့ဆစ်သေးကြည့်လိုက်တော့ကင်စားရတဲ့သူဖြစ်သွားတာကရှာကင်စားပါ။မကြီးကံတယောက်ကတော့တုံလုံချောင်ချာသွားပါတယ်။ရှာကြီးကဆေးရုံစေခန်းမှာဆစ်သေးနေတုန်းမှာပဲတန်လန်းကြီးရှိပြီးတော့တဖြည်းဖြည်းထွက်လာပါတယ်။ပြန်ပြီးတော့လည်းသူတို့မရတော့ပါဘူး။ ပြီးတော့တန်ငယ်ရွေတွေကလည်းတန်းတောက်တောက်ကြလို့ပါအဲဒီလူတွေတူကအရန်ကိုနံဟောင်းလုံးတာနောက်အနည်းမှရှိတဲ့လူတွေကအော့အန်ပြေးရပါတယ်နောက်ဆုံးမှာတော့တူမရဲ့ရှောက်ကိုဖျက်ပြေးလဲရပါတယ်အခုတော့မကြီးခင်းကရှံငုတ်တူနဲ့လူတယောက်ဖြစ်သွားခဲ့ရပါဘီမကြီးခင်းကနေမမိကြောင်ဖြစ်သွားခဲ့ပါဘီသူလည်းနေတိုင်းမှာမျက်ကြီးလေရွှေနေအိမ်မပြော်စာမဝင်ဖြစ်ရပါတယ်ရှိသမျှစီစဉ်တွေကလည်းလူလိန်ခင်ရလို့ပြောင်းလို့လို့ဖြစ်ခဲ့ပါတယ် သူရဲ့ဖေးမှာတော့ဘာချွေရံမှလဲမရှိတော့ပါဘူးညာညာဆိုရင်လဲလက်မီတော့အော်ဒတ်ပါလေဘာလို့လဲဆိုတော့သူ့မောင်ကဝတ်ကြီးညိုကြီးကလိုက်ပတ်လို့လို့ပြောပါတယ်တကယ်တော့အိမ်မဆိုးတွေပါသူအိပ်ပျော်နေပြီဆိုရင်တော့အနည်းကဝတ်တေရဲ့မချိမဆန့်အော်ဒန်ကိုကြားရပြီးတော့လက်မီတော့ထပြရတဲ့ညာတွေကလည်းမနေတော့ပါဘူးကဲကြပါဦးလာကြပါဦးဝတ်ကြီးဝတ်ကြီးကျမောက်လိုက်တိုးနေလို့ကဲကြပါဦးဝတ်တေလာအော်နေကြတယ်ဟဲ့သွားကြသွားကြမလာနဲ့အမလီတေးပါပြီတော့ လာနဲ့သွားသွား။နောက်မိုင်းမှာတော့မကြီးကန်လေလုံောက်ကူအုံတော့ပြက်သွားခဲ့ပါရယ်။အခုခါမှာတော့မကြီးကန်ကဝတ်တကောင်လို့အော်ဟိရင်းကနေနောက်ဆုံးထွက်တဲ့ဝင်ကြွေးကိုအခြေဆက်ဖို့အတွက်တိမင်းကိုစောင့်မျှော်လို့နေပါတော့တယ်။ဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့ဆိုင်ရေးသူနဲ့လူဦးရေသာထားတဲ့ကုချောက်ဆောင်တဲ့မကြီးကန်တို့ရဲ့ပြည်ဆောက်ခံဝင်ကြွေးဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာပါ။ဟုတ်ကဲ့ပါဗျာနောက်နေ့တွေမှာလည်းဒီလိုမျိုးဆေးလုံချာချာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်ဆောင်ရောင်းနားဆင်အားပေးကြပါအောင်မြားပြည်သူများအားလုံးမေးစိတ်희ချင်တာချင်းကိုကြီးကျမချင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတူတဲကြပါစေဗျာ